ဒီဝီရဲ့သစ်ဆုံမင်းမြန်ကအစီအစဉ်ကနေတော့ကြိုဆိုပါရစေ။ဒီကနေ့အစီအစဉ်တော့ကတော့မကြသေးခင်ရပိုင်းကရခိုင်ပြည်နယ်ဝင်ကြီးချုပ်ဦးညီပူအပါအဝင်နိုင်ငံတော်တိုင်ပင်ခံရုံးကဒူးဝင်ကြီးဦးခင်မောင်တင်ဦးဆောင်တဲ့ဘာသာပေါင်းစုံချစ်တီရေးအဖွဲ့ကစက်တင်ဘာလ9ရက်နေ့ကနေ10ရက်နေ့အထိရတိတောင်မောင်တော်ဘူဒီတောင်စစ်တွေကဒေသခံပြည်သူတွေနဲ့တွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံမှုမှာဒေသခံပြည်သူတချို့ရဲ့ကန့်ကွက်ဆန္ဒပြတာတွေကိုလည်းအဲ့ဒီအဖွဲ့တွေကခံခဲ့ရပါတယ်။အဲ့ဒီအဖွဲ့သွားခဲ့တဲ့နေရာတွေမှာဘာတွေတွေ့ဆုံခဲ့တယ်။ဘယ်လိုအကြောင်းအရာတွေဖြစ်ခဲ့တယ်လဲဆိုတာကိုသိရဖို့အတွက်ဘာသာပေါင်းစုံချစ်တီရဲ့အဖွဲ့ထဲမှာပါဝင်ခဲ့တဲ့ဟိန္ဒူဘာသာဝင်ဦးရာကူးနေမြင့်နဲ့ DWB ကမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာမင်္ဂလာပါ။မင်္ဂလာပါ။ပထမဆုံးအနေနဲ့ဆရာတို့ဒီပြီးခဲ့တဲ့ဒီစတမလာဆရာတို့တွားတာလို့6ရက်နေကတွားတာပေါ့နော်တွားရတဲ့အခါမှာဘယ်လိုပုံစံမျိုးတွားတာလဲဘယ်သူကနေမျိုးညွှန်ကြားချက်ကြောင့်တွားတာလဲဆိုတာပထမဆုံးအနေနဲ့ပြောပြပေးပါလားအဓိကကျွန်တော်တို့ကတော့ဒီဟိန္ဒူဘာသာရေးအဖွဲ့ချုပ်ကလည်းကျွန်တော်တို့ကိုတွားပေးဖို့နော်ဘာသာဟိုမှာကကျွန်တော်တို့ဖြစ်ပြနေတဲ့အကြမ်းဖက်တိုက်ခိုက်ခံတွေမှာဟိန္ဒူဝင်တွေလည်းပါတယ်ဘာသာဝင်တွေလည်းပါတယ်အဲ့တော့ဘာသာဘုံချစ်ကြည်အဖွဲ့ကတွားကြမယ့်အချိန်မှာဟိန္ဒူကိုယ်စားပြုနေတဲ့တွားပေးဖို့ကျွန်တော်တို့ဟိန္ဒူဘာသာအဖွဲ့ချုပ်ကပြောတဲ့ညွှန်ကြားချက်တော့လိုက်သွားပြီလားဟုတ်ကဲ့ပါဒါပေမဲ့ဒီယူကိုတွားတဲ့ခါမှာကျွန်တော်ရခိုင်ပြည်နယ်ဝင်ကြီးချုပ်အပါအဝင်ပေါ့နော်နိုင်ငံတော်တိုင်ပင်ခံရုံးကားဒုဝင်ကြီးတွေပါခဲ့တယ်ပေါ့နော်ဟုတ်ကဲ့အဓိကရည်ရွယ်ချက်ကဒီအဖွဲ့တွားရခြင်းရည်ရွယ်ချက်ကဘယ်လိုပုံစံအဓိကရည်ရွယ်ချက်ကတော့အခုအဲ့ဒီအကြမ်းဖက်ခံရတဲ့အဲ့ဖြစ်ပျက်နေတဲ့ဒေသမှာအဓိကမြေပြင်မှာပေါ့နော်မြေပြင်မှာဘာတွေဖြစ်နေလဲဆိုတော့ကျွန်တော်တို့အတိအကျသေးချာဖြစ်ပျက်နေတဲ့နေရာမှာတွားပြီးလေ့လာနိုင်အောင်ပြီးတော့အဲ့ဒီအခြေအနေတွေအကုန်လုံးလေ့လာသုံးသပ်ပြီးတော့ပြန်ရောက်လာပြီးဆိုကိုယ့်ရဲ့ဘာသာဝင်တွေဒါတွေဖြစ်တယ်ဆိုတော့ပြန်ပြောပြနိုင်အောင်ပြီးတော့နိုင်ငံတကာအတိုင်းအတာကမိခဲ့ရင်လည်းနိုင်ငံတကာအတိုင်းအတာကိုမြင်တဲ့တွေ့ခဲ့တဲ့ဟာတွေကိုမနိုင်ပြောပြလို့ရအောင်ရယ်ပြီးတော့အဲ့မှာဒုက္ခရောက်နေတဲ့နေရဲဆုံးခွာလာတဲ့လူတွေနဲ့ပတ်သက်ပြီးသူတို့တွေဘာတွေခက်ခဲဖြစ်နေတယ်ဘာတွေကြုံတွေ့နေရတယ်သူတို့ရဲ့ခံစားချက်တွေကဘာတွေအဲ့ရတွေလေ့လာပြီးတော့သူတို့တွေပြန်လည်ပြီးတော့ကဲဆဲကူညီထောက်ပံ့ရေးတွေပြန်လည်ထူထောင်ရေးလုပ်ဖို့အတွက်ဘာတွေလိုအပ်လဲဆိုတော့သိအောင်လေ့လာဖို့ဆိုပြီးတော့ကျွန်တော်တို့ဟုတ်ကဲ့ပါဆရာအဲ့ဒီအဖွဲ့မှာဆိုရင်ဆရာအခုရခိုင်ပြည်နယ်ဝင်ကြီးချုပ်အပါအဝင်နိုင်ငံတော်ရဲ့နိုင်ငံတော်တိုင်ပင်ခံရုံးကဒုဝင်ကြီးအပါအဝင်ဆရာတို့ဘာသာပေါင်းစုံချစ်တီရဲ့အဖွဲ့ကဘယ်နှစ်ယောက်လောက်ပါခဲ့လဲအဓိကမြေပြင်ခြေနေမှာရောဘာလီကိုတွေ့ခဲ့လဲပေါ့နော်စုံစမ်းမေးမြန်းချက်တွေအရောဒီဝင်ကြီးချုပ်ကရခိုင်ပြည်နယ်ဝင်ကြီးချုပ်ဦးညီပူရောဒုတိယဝင်ကြီးဒီနိုင်ငံတော်တိုင်ပင်ခံရုံးဒုတိယဝင်ကြီးရောအဲ့ဒီပြင်ကျွန်တော်တို့ဒီဒုတိယသာသနာရေးဦးစီးဌာနဒုတိယညွန်ချုပ်လည်းပါတယ်ပေါ့နော်အဲ့ဒီပြင်ရခိုင်ပြည်နယ်တဲကဒီခရိုင်မောင်းနှောခရိုင်ဒီအုပ်ချုပ်ရေးမှုတို့သာသနာရေးမှုတို့ပါတော့လူတွေအကုန်လုံးပါကြတာပေါ့အဲ့ဒီပြင်ကျွန်တော်တို့ဒီဘာသာပေါင်းစုံညီညွတ်ရေးဖွဲ့ကဆိုရင်တော့ကျွန်တော်တို့က10ယောက်ပေါ့စုစုပေါ့ဟုတ်ကဲ့ဘယ်သူလေးလဲ10ယောက်ပေါ့ဒီအစ္စလာမ်ကဆိုရင်တော့2ယောက်ပါတယ်ပေါ့နော်ဦးညွတ်မောင်ရှိန်နဲ့ဦးမနာရွှေလူပေါ့နော်ကျွန်တော်တို့ဟိန္ဒူတွေရဆိုရင်တော့ကျွန်တော်ရဲ့ဒီကျွန်တော်ရာဂူနေမြေရဲ့နောက်မောင်ဝင်းကိုမောင်ဝင်းဆိုတဲ့ပုဂ္ဂိုလ်တူပါတယ်ပေါ့နော်ပြီးတော့ခရစ်စတန်တွေကဆိုရင်တော့ဆီယမစင်ဒရာပေါ့နော်သူရဲ့ဦးတာညံရဲ့ပြီးတော့ဒီဘာသာပေါင်းစုံသူတို့ညီညာကဒီဥပဒေဖြစ်တဲ့ဥတင်လာရေပေါ့နော်ဒီလိုပါတယ်ပေါ့နော်ပြီးတော့ဒီဗုဒ္ဓဘာသာဝင်တွေကဆို3ယောက်ပါတယ်ဦးမျိုးညွတ်ရဲ့ဥခင်ဝင်းရဲ့နောက်ဒေါက်တာခင်မောင်သူရဲ့ဆိုပြီးစုပေါ့10ယောက်ပါတာမြေပြင်အခြေအနေမှာဘာလဲတွေ့ခဲ့ရလဲဆင်မြေပြင်အခြေအနေမှာကတော့ဒီလက်တလောဖြစ်နေတာကတော့ဟိုလောလောဆယ်ကျွန်တော်တို့သွားတဲ့အချိန်မှာကတော့မသွားခင်ကြားရတာတော့ငြိမ်သွားပြီးအေးဆေးဖြစ်သွားပြီးဆိုတာကျွန်တော်တို့ကြားခဲ့ရတယ်ဒါပေမဲ့တကယ်ရောက်သွားတဲ့အချိန်မှာစစ်တွေကျွန်တော်တို့ရောက်တယ်အချိန်မှာလည်းဘာမှပြဿနာမရှိငြိမ်ငြိမ်ပဲဒါပေမဲ့ကျွန်တော်တို့ခုနှစ်ရက်နေမှာရတိတော်ရောက်တယ်ရတိတော်ကမောင်းတော့သွားတဲ့အချိန်မှာမောင်းတော့ခရိုင်နေမှာမောင်းတော့ဒေသတွေဝင်တဲ့အချိန်မှာတော့ဒီဝင်းဘွားနေပြီးတော့တချို့ရွာတွေဒီမီးလောင်နေတာတွေမီးခိုးတွေထွက်လာလေတော့တွေ့ခဲ့ရတယ်ပေါ့နော်ဟုတ်ကဲ့ပါဆရာဒီမီးခိုးတွေကဘယ်လိုပုံစံမျိုးမီးခိုးတွေလဲရှုံမီးတွေတာတခြားကျွန်တော်တို့ဝင်းဘွားဆိုတော့အဲ့မှာမီးလောင်နေတာတွေတွေ့တယ်ဒါပေမဲ့အဲ့မီးလောင်နေတဲ့ဥစ္စာတွေသွားတာရဟတ်ရင်နဲ့ဖြစ်တဲ့တော့အရင်ကမမြင်တဲ့တောင်ကျွန်တော်တို့လက်လေးတော့နီးကပ်ထွက်လာနေရတယ်ဒါပေမဲ့မီးလောင်နေတဲ့ပတ်ဝန်းကျင်မေးပါတော့ဒီအရသားပဲဖြစ်ဖြစ်လူရိပ်လူရောင်ဖြစ်ဖြစ်ဒီတတ်မတော်ပဲဖြစ်ပါလေဘာသူမှကျွန်တော်တွေ့တာတော့မရှိဘူးဟုတ်ကဲ့ပါဒါပေမဲ့တိရစ္ဆာန်တွေပါတယ်တော့ပြောသွားရတော့ဒီလိုပါနောက်တစ်ခုဆရာတို့ဒီရတိတော်မှာဆိုရင်ဆရာတို့အဖွဲ့ကိုဆန္ဒပြခဲ့တယ်ဗောနလူထောင်ချီတောင်းထောင်တော်လေးများမှထင်တယ်လူကြီးကတော့ခံမလို့မရနိုင်ဘူးဆိုတော့ဘယ်လိုကြောက်လဲဆရာကျွန်တော်တို့ကလည်းအဲ့ရကိုတိကျကားနာမသိဒါပေမဲ့ကျွန်တော်တို့ရတိတော်လေးကိုစောင့်ဝါတော့ရတိတော်မှာကျွန်တော်တို့တွေ့ဆုံမှုအတွက်သူကစီစဉ်ပေးထားတယ်ဗောနသက်ဆိုင်ရာပုဂ္ဂိုလ်တွေကစီစဉ်ပေးထားတယ်ကျွန်တော်တို့တွေ့ဖို့စောင့်ဝါတော့ဒီလေရင်ဝင်ကနေကျွန်တော်တို့ဒီရဟတ်ရင်ဝင်ကနေကျွန်တော်စောင့်ဝါတယ်အစည်းပဲဒီမျိုးတဲ့ဝင်လောက်ကြမှာမဖြစ်လာလဲဆိုတော့လူတွေအုံလိုက်ကြီးကိုစုပြီးတော့တန်းစီကြတာတွေ့တယ်ကျွန်တော်ကားလောင်းဘေးပြန်ကြောက်ပြိပြီးတော့ကျွန်တော်တို့ကတွေ့လို့ဟာငါတို့ကြိုးစိုးတယ်ဗောအဲ့လိုကျွန်တော်ကထင်ခဲ့ကြတာပမာတော့ဘာလို့ဆိုတော့ကိုရီးယားတွားရွေချက်ကလည်းကိုရီးယားချင်းတယ်ကိုရီးယားတွားရွေချက်တော့ကိုရီးယားအကောင်းနဲ့သွားတာဗောနော်ကိုရီးယားတွားကြည့်မယ်ကြည့်ပြီးမြေပြင်မှာဘာဖြစ်နေလဲဖြစ်တဲ့ဟာကိုဖြစ်တဲ့အတိုင်းကိုယ့်ရဲ့ဆိုင်ရဆိုင်ရဘာသာတွေကျွန်တော်တို့ပြောပြကြမယ်ပြီးတော့နိုင်ငံတကာကဟိုဒီသတင်းထတာတွေသိချင်လဲကျွန်တော်တို့ပြောရမယ်ဆိုပြီးအဲ့ရွေချက်နဲ့သွားပြီးတော့သူတို့အတွက်အကူအညီကယ်ဆယ်ရေးဖောက်ပံ့ရေးတွေသူတို့ရဲ့ပြန်လည်ထူထောင်ရေးတွေလုပ်ဖို့လေ့လာမယ်ဆိုတဲ့ရွေချက်နဲ့သွားတော့သူတို့ငါတို့တော့ကြိုးစားတာပဲဗောအဲ့လိုမျိုးနဲ့ဒါပေမဲ့တဖြည်းဖြည်းအရှိရောက်တဖြည်းဖြည်းကားတိုင်းကြီးအရှိရောက်အောင်မှာသူတို့ကဟိုတန်မိုးကြီးတွေခောက်ပြီးတော့သိရမလား
ဟိုကားတွေကိုထုတာတွေပဲအစားရှိတယ်ပေါ့ရိုက်တာတွေပဲအစားမှန်နေရိုက်တာတွေအားရှိပြီးတော့ဘန်ဂါလီအချမ်းမဲ့ဘန်ဂါလီများအလိုရှိဘန်ဂါလီစုပြီးအော်လုံးပါပဲဒါငါတို့ဆန္ဒပြနေကြပါလားပေါ့အဲ့လိုသာသိတယ်သိရပါအဲ့တော့ဘာကြောင့်ငါတို့ဆန္ဒပြမှာကျွန်တော်တို့ဒီရာကားကတော့မသိဘူးဒါပေမဲ့ကျွန်တော်တို့အဲ့မှာယတိတော်ကတွေ့တာရှိတဲ့ရေသားကိုင်းနဲ့တွေ့ပြီးတော့ကျွန်တော်တို့အပြန်မှာကျွန်တော်တို့နည်းနည်းမေးဖြစ်တယ်မေးဖြစ်တယ်ဆိုတာဒီအဲ့မှာရှိတဲ့ဒီသားကိုင်းရခိုင်ကိုင်းသားတို့တွေ့ရကျွန်တော်တို့ဟိုမေးကောက်ဒီမေးကောက်လို့ကြည့်တော့ကျွန်တော်တို့မလာမဒီလိုလာမဆိုရမလာခင်တညမှာကလေးကအဲ့ဒီမှာဟိုမလက်ဖြန်ကြရင်ဘာလောင်းငင်းငင်းဖွဲ့ကလူလာကြမယ်ငင်းငင်းဖွဲ့ကလူလာကြမယ်လာပြီးတော့ဒီဘာသာပေါင်းကိုညင်းညွှန်တာနေထိုင်ရေးအတွက်ဟိုညင်းညင်းတရားလာဟောမဲ့ပုံစံမျိုးအဲဒီအချိန်ဒီခါကြီးမှာအဲ့အချိန်ဒီမှာညင်းညင်းတရားဟောဖို့ဆိုတာကမဖြစ်နိုင်တဲ့အချိန်ကြီးပေါ့နော်ညင်းညင်းတရားလာဟောတော့ဘာသာလီတွေနဲ့လူတွေနဲ့ညင်းညင်းဆိုတာလူလည်းပြောရှင်လည်းလူတွေတိုင်းပဲဆိုတရားလာဟောမဲ့ပုံစံမျိုးလေးဟိုဝါဒဖြန့်ထားတာရှိတယ်ပြီးတော့ဟိုအဲ့ဒီလာမဲ့အထဲမှာလည်းဘန်ဂါလီနှစ်ယောက်ပါတယ်ဆိုပြီးတော့လိုက်ပြီးတော့ကိုဒီလော်နဲ့ကိုလိုက်ပြီးတညာလုံးပတ်ပြီးတော့တမျိုးလုံးပတ်ပြီးဟောတာရဲ့တကြောင်မျိုးကပြီးပြီးအောင်တော့ထွက်ပြီးဆန္ဒပြကြတာပေါ့ဟုတ်ကဲ့ဆရာအဲ့အကြောင်းအရာဆရာတို့ကဘယ်လိုသိလဲပြည်သူတွေကိုမေးပြီးတော့သိတယ်ကျွန်တော်တို့အဲ့ဒေသကပြည်သူတွေကျွန်တော်တို့ကိုလည်းမေးရပါဟုတ်ကဲ့ဒီကိစ္စပတ်သက်ပြီးတော့ကျွန်တော်တို့ဒီပြည်နယ်အဆင့်မှာဆိုရင်တကယ်တာဝန်ရှိတဲ့ဝန်ကြီးချုပ်ကလည်းနဲ့ပါခဲ့တာဟုတ်ကဲ့ဝန်ကြီးချုပ်ကဘာပြောလဲဝန်ကြီးချုပ်ကလည်းအဲ့တည်းမဲ့အဓိကတော့ကျွန်တော်တို့ကဒီ fake information ပေါ့နော် fake information ကြောင့်တရင်လွယ်မှာမမှုရှိနေအဲ့တော့ဒေသကပြည်သူတွေရဲ့သူတို့တွေလည်းကိုချင်းစာပါတယ်သူတို့လောစင်ခံစားနေရတဲ့ပုံမှာသူတို့ကဒီလိုဟာမျိုးကြတော့သူကိုယ်ကိုယ်ဆွေးနွေးမှုထွက်ပြီးဆန္ဒပြပေးတယ်။ဒါပေမဲ့တေချာကဒီ fake information ရဲ့ effect ကအလိုရှိတယ်ဆိုတာလေးကိုကျွန်တော်ကအဓိကပြောချင်တာပေါ့နော်။ဟိုကျွန်တော်တို့ဒီမှာအရှိဆုံးမှာဝန်ကြီးချုပ်ပါတယ်ဝန်ကြီးချုပ်ကရောဒုဝန်ကြီးချုပ်ကရောအားလုံးအဲ့လိုပဲဆန္ဒပြကြေးထူးချင်းပါတာခံရတာပေါ့နော်။ဟုတ်ကဲ့ပါ။တခြားကျွန်တော်တို့ဒီရတိတောင်အပြင်ပေါ့နော်မောင်းတော့တယ်တွားခဲ့တယ်တကယ်တိုက်ခတ်မှုတွေခံရတဲ့အကြမ်းဖက်မှုတွေခံရတဲ့တကယ်ပြည်နယ်ပေါ့နော်။အဲ့တော့နောက်မြို့နယ်တွေပေါ့နော်ရတိတောင်နဲ့တွားတယ်။နောက်ကျတော့မောင်းတော့ဘူတီတောင်စစ်တွေအဲ့ရမြို့နယ်ပြည်သူတွေနဲ့တွေ့ခဲ့တဲ့အခါမှာသူတို့တွေကဘာအကြောင်းအရာတွေပြောကြတာသူတို့အဓိကဒီကျွန်တော်တို့ရတိတောင်မှာဆိုရင်အဓိကကျွန်တော်တို့တွေ့ခဲ့တာကရတိတောင်မှာကျွန်တော်တို့ရခိုင်တိုင်းရင်းသားပဲရှိတယ်ဟိန္ဒူတဲကဆိုလို့ရတိတောင်မှာကျွန်တော်တို့ကျွန်တော်တို့တွေ့ခဲ့တာဟိုပဲရှိမယ်၅ယောက်လောက်ပဲရှိမယ်ဘယ်သူတွေလဲကျွန်တော်တို့ဟိန္ဒူတိုင်းရင်းသား၅ယောက်ပဲကျွန်တော်အဲ၅ယောက်တွေက၂ယောက်တက်လာတာပေါ့နော်အဲ၂ယောက်ကလည်းသူတို့ရခိုင်လူပဲသူတို့ပြောကြတယ်မြန်မာမြန်မာလူပြောတာပါဒါပေမဲ့သူတို့ကဒီလေသာအရန်ဝဲတဲ့ပုံမှာနားလေအရန်ခက်တဲ့တော့ရခိုင်တိုင်းရင်းသားတွေပဲခေါ်ပြီးအကူကြီးတောင်းပြီးမေးဆန်းရတာပေါ့နော်သူတို့မိသားစုတွေနဲ့အရင်ကရတိတောင်မှာရှိတာသူတို့က60ကျော်လောက်ပဲရှိတယ်ဟိန္ဒူတွေကအဲ့ဒီကတော်တော်များလေးကဘူဒီတောင်ကိုသူတို့ကဒီပြောင်းရွှေ့သွားကြယူပါတော့သူတို့အမျိုးတွေရှိတဲ့တောင်ပြောင်းသွားကြတော့ဒီမှာ9ဦးလောက်ပဲကျန်တော့တယ်အဲ့9ဦးကလည်းဆက်ပြီးမနေကျင်ကြတော့မနေကျင်ကြတော့ဆိုတာဟိုမနေရတာဘုံကိုရခိုင်တိုင်းသားတွေကသူတို့တွေဘူးဘာကြပြိတိတ်နေကိုဘာကြလောက်တာတော့မဟုတ်ဘူးဒါပေမဲ့သူတို့ကလူနည်းစု9ဦးလည်းကျန်တော့တဲ့ပုံမှာသူတို့ကမနေကျင်တော့သူတို့ရှိတဲ့အမျိုးတွေရှိရွှေ့ကျင်ကြတယ်အဲ့တော့ဘာကြောင့်မရှိလဲတော့အခက်အခဲပါလဲရှိတယ်ဝေးကြည့်တော့ဒီကသူတို့ပုံစံ30ပေါ့နော်အဲ့ဒါပြောင်းရွှေ့ဖို့ကညာအခက်အခဲရှိတယ်ဆိုတော့ဝင်ကြီးကိုတင်ပြတော့ဝင်ကြီးကလည်းအမြန်ဆုံးစောင့်မဲ့ပြီးမယ်ဆိုပြောတယ်ပေါ့ဒါပေမဲ့အခုလောက်ဆိုရင်တော့သူတို့ကြောက်ရောက်သွားတော့ပြီပေါ့နော်ပြီးတော့ရခိုင်တိုင်းသားတွေရှိတယ်ဒါပေမဲ့ဘန်ဂါလီတို့တော့တယောက်မှမတွေ့ခဲ့ဘူးဟုတ်ကဲ့ပါဆရာတို့ရဲ့ရည်ရွယ်ချက်တော့မှပြန်လည်နေရချထားရေးကိစ္စတွေတက်ပါတယ်လို့ပြောတယ်ပေါ့နော်ဘယ်လောက်ထိအတိုင်းသားကြီးလှုပ်ဆောင်နိုင်ခဲ့တယ်အဲလောလောဆယ်အချိန်မှာတော့ကျွန်တော်တို့ပြန်လည်နေရချထားရေးအစီအစဉ်တွေကလုံးမလုပ်ပါဘာမှတော့မလုပ်ပါဘူးဘာလို့ဒေတာကတော့ဒီရင်ကြီးကြောက်ရည်ဆိုတော့ဒါပေမဲ့ကျွန်တော်တို့ပြန်လာမယ့်နေ့တော့တချို့ကြွားဒီမှာပြန်ကြပြီဆိုတဲ့ဟာကိုကျွန်တော်တို့ကြားရတာပေါ့နော်ဆင်အောင်တော့ကိုတော့မငင်ခဲ့ရဘူးဒါပေမဲ့ကျွန်တော်တို့ဘာသာဝင်ဖြစ်တဲ့ဟိန္ဒူဘာသာဝင်တွေကတော့အားလုံးကတော့ဒုက္ခသည်ဆန်းပါလားရှိနေတယ်တချို့ကတချို့ကနေရပြောင်းရွှေ့နေတယ်ဒုက္ခသည်ဆန်းပါလားရှိနေတယ်မပြောင်းရွှေ့ရသေးဘူးပြီးတော့တချို့ကကြတော့ကြွားဒီမှာရှိနေတယ်ကြွားဒီမှာရှိဆိုသူတို့ကြွားဒီမှာကသူတို့ကြွားဒီကဒီအကြမ်းခံတာလည်းမရှိဘူးမီးရှို့ခံတာလည်းမရှိဘူးဒါပေမဲ့သူတို့ကြွားပတ်လေမပန်းလာကြွားရရှိတော့သူတို့ချိန်ချောက်သူကြောက်ကြရတာပေါ့ဒါပေမဲ့အခုတော့အဲ့ပတ်ပတ်လေကြွားပါလာလည်းမရှိရတော့ဖြတ်ပြီးသွားကြတယ်ဒါပေမဲ့သူတို့ကဒီလိုတော့စကားကိုလည်းမလာတော့ဘူး။ကြွားထဲမှာလည်းရှိနေကြတယ်။လာဘူးလေ။လမ်းမဆက်ဆိုရရတဲ့အဆင်ပြေဖြစ်နေတယ်။အဲ့တော့ပြီးတော့အဲ့ဒီကမှမဖြစ်လာဘူးဆိုတော့အစားတော့ပြီးရတယ်။နည်းနည်းပြတ်လာတယ်။စားမတော့ဒုက္ခရောက်လာကြတယ်။အဲ့တော့စားမတော့ဒုက္ခရောက်လာတော့အရင်တော့ရတယ်ကွာ။ကျွန်တော်တို့ပြန်လာပြီးမှဒီ9ရက်နေ့ညမှာသူတို့တွေကျွန်တော်တို့ညနေတော့တော့ပြန်ရောက်တယ်ပေါ့နော်။ဒါပေမဲ့10ရက်နေ့လောက်မှမနဲ့မှမဖြစ်ရဆိုတော့ဒီချိန်ကြောင်းဆိုရရွာဟိန္ဒူတွေရွာနေပြီးတော့ဒီဘူးရောက်တော့ကိုပြောင်းလာတဲ့ကားပေါ့နော်ရောက်တရားလာပါတဲ့ကားကိုတည်းရကားမောက်လေမောက်ပြီးတော့ဆယ်ယောက်ကျော်လောက်ဆိုတော့ပြင်းနေတာရတယ်ပေါ့နော်ဒါပေမဲ့သူကကြောက်တော့ဒီဘာသာလီကြံပတ်တွေနဲ့ဒဲတော့တွေ့ဆုံတာမဟုတ်ရွာထဲမှာနေရတာကြားလာတော့စားလို့တော့ပိတ်ပြီးတော့အခက်ခဲဖြစ်တော့လာတော့သူကလို့ရှိတာဟုတ်ကဲ့ပါအဲ့ဒီအခုအကြံဖတ်ခံနေရတဲ့အထက်ထဲမှာကျွန်တော်တို့ဟိန္ဒူဘာသာဝင်တွေလည်းပါခဲ့တယ်အဲ့ဒီပုံမှာပါများပြောချင်တယ်ဗျအဲ့ဒီအရာနဲ့ပတ်သက်ပြောရင်တော့ကျွန်တော်ကဟိုပေါ့နော်ကျွန်တော်တို့ဟိန္ဒူဘာသာဝင်တွေဆိုအဲ့မှာကျွန်တော်နဲ့တွေ့တဲ့ဟိန္ဒူဘာသာဝင်တွေကသူကဟိုတချို့ဆိုငုံပြီးပြောကြတယ်ကျွန်တော်တို့ဟိန္ဒူတွေကဘုသူ့ကိုဘာလို့လုပ်လဲရာဆိုပြီးတော့တော်တော်စိတ်ကြောမကောင်းဘူးဗျဘာလို့ဆိုတော့ကျွန်တော်တို့ဟိန္ဒူတွေကများသောအားဖြင့်အားလုံးနဲ့ဟိုတင်းတင်းရောက်ခွဲ့သွားအဆင်ပြေအောင်နေလေးရှိတာတစ်ချက်ပေါ့ဒါတသက်ပေါ့နော်ပြီးတော့နောက်တစ်ခုကအိုက်ဒေတာမှာကဟိန္ဒူတွေကသူတို့ရဲ့ပြောပြကြရပါပဲဆိုတော့သူကဒီရခိုင်
ပြည်내ထိတော့ရခိုင်တိုင်းသားအများကြီးတွေရဲ့အညီအညီမခံရအောင်အစီအပြောင်းအောင်နေရတာလည်းရှိတယ်ပေါ့နော်ဘယ်လိုလိုက်ယူရလဲလူဖြစ်အောင်နေရတယ်ထို့ကဲ့သို့ပဲဘန်ဂါလီရဲ့ဟိုအထင်မြင်ပေးမအောင်လည်းကြောက်နေရအဲ့တော့နှစ်ဖက်လုံးကြောက်နေကျွန်တော်တို့ကဈာညံ့လူနေစုပါဒါပေမဲ့နိုင်ငံတကာမီဒီယာတွေမှာပြောတာတွေရှိတယ်ပေါ့နော်ဟိုမှာဒီရခိုင်ပြည်နယ်မှာလူနေစုဖြစ်တဲ့လူတွေကဟိုအရန်ဟိုဖိလိချုပ်ရခိုင်ရဲ့ဟိုဒီဟိုဖတ်ပြီးပြေးဆောင်နေရတယ်ဗျာအဲ့လိုပြောတဲ့အချိန်မှာတကယ်တကယ်လူနေစုတကယ်ပြန်ကြည့်မယ်ဆိုအဲ့မှာတကယ်လူနေစုကကျွန်တော်တို့ဟင်ယူပါအားလုံးကတော့အနည်းဆုံးပါ။ဘာလို့မောင်းတော့ဒေတာမှာဆိုမောင်းတော့ဒေတာလူရပြောတယ်68ရာခိုင်နှုန်းကဘန်ဂါလီလူဖြစ်တယ်ပေါ့နော်။မောင်းတော့ဒေတာပုံပုံရပြောတယ်။ကျန်တဲ့ဒါဆိုရင်နိုင်ငံတကာပြောတဲ့အနေထားမျိုးနိုင်ငံတကာမီဒီယာတွေမှာဖော်ပြနေတယ်လို့ခိုင်မီနယ်မှာလူနည်းစုတွေဖိနှိပ်ခံနေရတယ်ဆိုတာကဒီအစ္စလမ်ဘာသာဝင်တွေမဟုတ်ဘူးပေါ့။အဲ့အဲ့ရခိုင်ပြည်နယ်ခုလုံးနဲ့ကြည့်တော့ကျွန်တော်အစ္စလမ်ဘာသာကလည်းမျိုးဖြစ်မှာပေါ့နော်။ဒါပေမဲ့အခုလောလောဆယ်ဖြစ်တဲ့ဘူဒီကောင်မောင်းတော့မှာဆိုရင်တော့အခုဂျပန်မှုဖြစ်ပြနေတဲ့နေရာဖြစ်ပြနေနေရာမှာတော့ဒီမောင်းတော့ဒီသားမှာဆိုရင်တော့ဒီဘန်ဂါလီတွေကဟိုဟာပေါ့ဒီ98ရာခိုင်နှုန်းရှိတယ်ပေါ့နော်အဲတကယ်လည်းတိုင်းရင်းသားတွေကြီးရတော့200ရာခိုင်နှုန်းရှိတယ်ဒါပေမဲ့အဲ့မှာကျွန်တော်အခုနပြောဆိုတယ်ကျွန်တော်မသုံးနေလားအဲ့မှာကျွန်တော်အစ္စလမ်ဘာသာဝင်ဆိုပြီးကျွန်တော်မသုံးနေရဘူးဟောသူတို့ကိုယ်တိုင်ကလည်းအဲ့မှာအစ္စလမ်ဘာသာဝင်ဆိုပြီးကျွန်တော်မနေဘူးသူတို့မြင်တာကဘန်ဂါလီပေါ့အဲ့လိုပေါ့သူတို့ပေါ့အဲ့ဒီခုလာတဲ့လူဟိုဘက်ခြံပြောခိုးဝင်လာတဲ့ဘန်ဂါလီသူပဲတုံးလာတယ်ဒါအဲ့တော့ပေတာကတော့အဲ့ဒီသားမှာကသူတို့သူတို့မြင်တာကအားလုံးကလူလူကအဲ့မှာကဘာသာကြီးပြဿနာမဟုတ်ဘူးဒါကြီးကဒါကလူမျိုးကြီးပြဿနာလည်းမဟုတ်ဘူးဒါကြီးဒီနိုင်ငံတော်ရဲ့အထုတ်ထားအနာကိုထိခိုက်တာနေပြီးလာပြီးရယ်ဆိုရယ်ပုံမှန်မြင်ရတာအဲ့ကိစ္စပါအားလုံးကဒီဆရာလည်းအဲ့နေရာကိုရောက်ခဲ့တယ်ဆိုတော့တချို့ကလည်းပြောတယ်ပေါ့နော်ဒီဘာသာကြီးပြိပခါပေါ့တချို့ကလည်းပြောတယ်နေမြေလူတာအစိုးရလည်းထုတ်ပြန်ထားတာလည်းရှိတယ်အခုဆရာလည်းပြောတယ်ဒါဘာသာကြီးမဟုတ်နေမြေလူတာဘယ်လိုအချက်ကိုအခြေခံလဲအဲများတော့ပြအဲ့မှာရှိတယ်သူကဘာသာကြီးနဲ့ပတ်သက်ပြီးတော့ဟိုဒီသူ့ဘာသာကိုသွားပြီးစော်ကားထိကြိုက်နေတယ်ဆိုတော့သူ့ဘာသာကိုစော်ကားထိကြိုက်နေတယ်အဲ့လိုမဟုတ်ဘူးနဲ့ဟိုအဓိကဟိုများတဲ့လူကလည်းလူဟိုအချမ်းဖက်တဲ့ပုံစံမျိုးပဲရှိတယ်အဲ့ဒီဘောကြီးကသူကလူများတယ်ကသူကအခုပြောတာကဟိမ်မူမလို့နှိပ်ွက်တယ်အဲ့လိုမျိုးဟိုဒီရခိုင်ဘုရားဘာသာကိုနှိပ်ွက်တယ်အဲ့လိုမဟုတ်ဘူးနဲ့သူကဘန်ဂါလီမုန်းတဲ့လူကိုနှိပ်ွက်တယ်ဆိုတော့အချမ်းဖက်တဲ့ပုံစံမျိုးပဲညာသူကအဲ့တော့သူတို့အခုပြောတဲ့အချိန်မှာလည်းဘယ်သူမှကျွန်တော်တို့ကအစ္စလမ်ဘာသာနဲ့တွဲပြီးမနေနိုင်ပါဘူးဆိုတော့အဲ့လိုမပြောကြဘူးအဲ့မှာကြည့်အဲ့တော့ကျွန်တော်တို့ကဒီဘာသာကြီးနဲ့တွဲပြီးမနေနိုင်ပါဘူး။အဲ့တော့ဘယ်လိုခွဲခြားမလဲ။အဲဒါပေမဲ့တခုတော့ရှိတယ်။အဲ့မှာသူတို့ပြောတာဒီဘာသာကြီးကိုအဓိကတက်ပြီးတော့မပြောတာ။ကျွန်တော်ပြောတာလေ။ဒီအစ္စလမ်ဘာသာဝင်ဆိုတဲ့စကားကိုမပြောကြဘူး။ကျွန်တော်အဲ့လိုမကြားခဲ့ဘူး။